ဟုတ်ပြီဒီအခုကျွန်တော်ရှိမှာယနေ့တည်းသွားတော့အာကော်ပီတာလို့ခေါ်တယ်သူကဒီအတ္လန်နာဂျော့ဂျီယာမှာနေတဲ့ညီကိုတယောက်ဖြစ်တယ်ခုနလေးနေမယ်ကျွန်တော်တို့လွန်ခဲ့တဲ့တနအာရီကျော်လောက်ကနော်ပါတီဇန်ပြန်ပြီးခံယူတဲ့ညီကိုဖြစ်တယ်အတုသက်တာမှာဘာကြောင့်ပါတီဇန်ကိုပြန်ခံယူရလဲခံယူရခါမှာဘာတွေခံစားရလဲဆိုတော့သူကိုယ်တိုင်အခုဒီနိုင်ပိုင်းအတွင်းမှာပဲနော်ဖျားသခင်ရဲ့လွတ်မြော
ဒီကိုပီတာအခုတက်တဲ့ခါမှာဖြစ်တယ်ဟုတ်ကဲ့ကိုပီတာခန်းစားရလေးဝင်ခဲ့ပြီပါအမ်ဟုတ်ပါပြီအဂျေဆုရောဆောင်မထင်မှတ်ပဲနဲ့ဒီနေ့ဒီကျွန်တော်ရဲ့ဆက်ထွန်းကိုရောက်လာပြီတော့အမ်ဒီပဋိကျန်ရင်းနှီးခြင်းကိုပေးတာဖြစ်တယ်ကျွန်တော်ပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်ငယ်ငယ်တုန်းကဘုမတိပါမတိပဲနဲ့မိဘအနေပြီးတော့ဒီတုံးလေးနဲ့ရွယ်လောက်မှာဒါဖျားကြောင်းလေးကိုခ
ဒါပေမဲ့ဒီဘာမှမသိဘူးမသိဘူးတမဲ့မမိတယ်တမဲ့လဲအာဒီဒီအချိန်နဲ့ဒီရွေးရောက်လာတဲ့အချိန်ကျတော့ကွာအသက်တာထဲမှာဟုတ်တယ်ကျွန်တော်ခရီးယန်ဖြစ်လာတယ်အာခရီးယန်တိုင်ဝမ်ထဲမှာလဲဒါနေခဲ့တယ်အာသူမျိုးသူများချီးမွမ်းတယ်လို့လဲချီးမွမ်းတယ်ဆူတောင်းတယ်ဆက်ကပ်တယ်တွားလာတယ်အတူတူပါပဲ တော်တော်လေးပဲတစ်ခုပဲအသက်တာထဲမှာအာတစ်ခုခုကိုလိုအပ်တယ်လို့ခံစားရတယ်။ခံစားရတယ်အဲ့တစ်ခုခုကိုလိုအပ်တယ်လို့ခံစားရတာမပါလဲဆိုတာအာတကယ်တော့ပြောလိုက်မယ်ဆိုလို့ရှိရင်တော့ဒါဝိညာဉ်ရဲ့လွတ်မြောက်ခြင်းလွတ်မြောက်ခြင်းအဲ့တော့အလုံးစုံလွတ်မြောက်ခြင်း လွတ်မြောက်ဖို့ကလိုအပ်နေတယ်ဒီလီဗရန့်လို့ရပါဘူးလွတ်မြောက်လွတ်မြောက်ဖို့ကရန်လိုအပ်နေတယ်ကျွန်တော်ဟုတ်တယ်လူဖြစ်နေကျွန်တော်အခုဒီပဋိကျန်ခန္ဓာလဲဒါချောင်မလို့မဟုတ်ပါဘူးတန်ရှင်းလို့မဟုတ်ပါဘူးအဲ့တန်ရှင်းထဲကလည်းအမ်ပါလေမတန်ရှင်းထဲကလည်းအမ်ဘယ်လိုပြောရမလဲအပြစ်ထဲကလည်းနေပြီးတော့လွတ်မြောက်ခြင်းနေပြီးတော့ကြိုးစားခဲ့ရင်ကြို โจซาเลเลบ่พี่รอนิ่มยกเนี่ยตลอดขึ้นเนี่ยแหละโจซาเลเลนิ่มยกเลยขึ้นเนี่ยแหละไอ้แท้มาสังสารได้จริงว่าตะคุกๆเราอัดเนี่ยตลอดคันซายาเยสเออทีนี้ที่โกโดอัดเนี่ยเลยโกยสิทธิ์แท้มาอัตตะแท้มาลออัดเนี่ยเลยโกว่าพยาธิโยธาเนี่ยอย่าทีนี้ที่ยินิชินอาภิที่ยาเลโกจนเราทีนี้ตาอัตตะเยอ่ะพยาพ่อเจ้า ဖွံ့ဖြိုးနေတဲ့အတိုင်းလေးနေပေါ့နော်ဒီယင်းနေချင်းအဖြစ်ကျွန်တော်တို့ဒီနေ့ဒီဆရာတော်နာနေပြီးတော့ပေးချင်းဖြစ်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်အဲ့တော့ခံလိုက်တာဆရာပြီးတော့ဒီယင်းနေချင်းလုပ်တဲ့အချိန်မှာဆူတောင်းတဲ့အချိန်မှာဘယ်လိုခံစားတယ်လဲဆိုလို့ရှိရင်တော့အရန်တို့ဒီဆရာဆူတောင်းပေးနေတဲ့အချိန်မှာပွန့်ထွက်သွားတယ်လို့ပဲပေါ်ပါပြီးတော့ပွန့်ထွက်သွားတယ်လို့ခံစားနေတယ်လက်
ya ma le wu yin do a lo lo eh wu yin do a lo lo de lo pyo ya ma bo chuno a khana ko de ma eh thau ne de a pu pu la bi do ai pu la de nok pai ma ko tin ya chin ni ko khan sa ne ya a lo le de bo ai a to to ne ma yan khan sa bi so ra ko tin ne a ni ko mya ko wen na tet tet chin ma lu pi de khan ma kuna pyo de pop ba ho chi ya le မရှိတော့เนาะလေးလာလေးလေးလာနေတဲ့အရာလေးတွေပေါ့ yes ဟောဘာမဆိုထင်းတဲ့အရာလေးထင်းတဲ့အရာတွေကလေးလာနေတဲ့လို့ခံစားနေတဲ့အရာလေးတွေကပေါ်ပါသွားတယ်ဟုတ်ပြီ yeah ဆိုတော့ဒါကြောင့်မလို့ဒီနေ့ကျွန်တော်ဒီနေ့လုံနေတာအဓိကပါလဲဆိုအဓိကပါလဲဆိုကျွန်တော်အားလုံးလုံနေတဲ့အရာလေးတွေကဆရာလည်းမြန်ပြောပါတယ်เนาะဒီနေ့ဘောနေနေတူဆိုတော့ဒီနေ့လုံနေအားလုံးမင်္ဂလာပါဆိုတော့ကျွန်တော်ဦးအလန်နာမှာရှိတယ်ဒါကိုပီတာเนาะတကယ်ဘုရားကိုချစ်တယ်ငငယ်တဲ့ယုံကြည်တဲ့ယုံကြည်သူတွေဖြစ်တယ်ဒါပေမဲ့အသက်တာမှာလူမျိုးချင်းမရှိဘူးโอเคအဲ့ဘာဖြစ်လို့လဲဖျားကြောင်းလဲသွားလာမယ်เนาะဆုတောင်းတာသွားတယ်ဆရာလဲရောက်ပေါ်မနေတော့ဟမ်ဆုတွေတောင်းတာဟုတ်တယ်ဟုတ်တယ်ဆရာရောက်လာရောက်လာတဲ့တိုင်းမှာဒီ2016လုံးကလည်းရောက်ခဲ့ဘူးဆရာလေးတို့မှလာရောက်ခဲ့တယ်เนาะမဟုတ်ဘူးဆရာလေးလာတယ်လာတယ်လာတယ်ဆဲစတော့ချင်းကိုမြန်မာခံရတယ်ဆဲစတော့ချင်းကိုတခြားဆရာပြပြတယ်စတော့ခံလာမယ်နော်မြန်မာခံရဒါပေမဲ့လူကလူမျိုးချင်းမရှိဘူးဆိုတော့ဒါကြောင့်ဆရာပြောကြတယ်ဆိုတော့ဒီနေ့လူတွေပါလုံနေတယ်ဆိုတော့ deliverance လုပ်တယ် deliverance ဆိုတာအလုံးစုံလူမျိုးချင်းဖြစ်တယ်
ဟုတ်ပြီနော်အသက်တာမှာဆိုတော့ကိုကိုတိုင်ကလည်းလွတ်မြောက်မှာကိုရဲ့အသက်တာကဘာဖြစ်လာလဲဆိုတော့တကယ်အလင်းလင်းတဲ့အသက်တာဘုံတရားတဲ့အသက်တာဖြစ်လာမှာဖြစ်တယ်တကယ်လို့ဒီနေ့ခရိယန်တော်တော်များအဲ့ဒါကိုဆာလန်ကဟိုးရှင်းဆိုတဲ့အသားလေးပိတ်တာဆိုတော့ဒီနေ့ဖျားက2015မှာဟုတ်တယ်လူတွေမလွတ်မြောက်ဘာလို့လဲဆိုဆရာလေးကအရင်တော့ကလို့အစ်မဆူတောင်းပေးတယ်ဝင်ရှင်တွေနဲ့အပြောင်းလဲကြတယ်ပြီးတော့လည်းဒါမဲ့ဘာဖြစ်လို့အဲ့လိုမလွတ်တာလဲဆိုတော့အကုန်မလွတ်တာလဲဆိုဖျားမင်းနဲ့ကဖျားတကယ်2015မှာဒီရေနဲ့ပတ်သက်ပြီးတော့ deliverance လုပ်ဖို့ဖျားတကယ်ဖွင့်ပြတယ်အဲ့တော့ဘာလဲရေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ချိတ်ခံပြီးခံစားမှမလို့တာအဲ့မှာယေရှုခံတဲ့ပဋိဆန်နဲ့ပတ်သက်ပြီးတော့နည်းနည်းအရာလေးဖျားတကယ်ပြောပြတယ်အဲ့တော့ယေရှုပဋိဆန်ခံတယ်ဆိုတော့တမန်ကရှန်ကလေးဟိုတရုတ်ဆောင်တယ်လားဟိုဘာလို့ခေါ်လဲပုံဖို့ပုံဆောင်လဲပုံမဟုတ်ဘူးတကယ်နည်းနည်းချင်းအရင်ပါတယ်ဘာလို့ဆိုဘာမှပုံတိတာလဲဆိုရေထဲဝင်တာပြဿနာဖြစ်ရေပေါ်ထားတဲ့ခါမှာဇလန်ဆာအဲ့ဒါပုံဆောင်ခြင်းမဟုတ်ဘူးဟုတ်တယ်နော်ကျွန်တော်ခွင့်ရတယ်တော့ပုံဆောင်ခြင်းနဲ့သွားနေတာယေရှုကပုံဆောင်ခြင်းမဟုတ်ဘူးသူရေထဲဝင်သွားတာထားလိုက်ရေပေါ်ထားတဲ့ခါမှာကောင်းကင်တကပြည့်နေတယ်အာမင်ဒါပုံဆောင်လို့မရတာတကယ်ကြီးဖြစ်နေတာဟုတ်ပြီနော်ပြီးတော့မပြီးသေးဘူးအဲ့ကောင်းကင်ဖွင့်ပြီးတော့မှကောင်းကင်ထဲကနေကမဲတော်ဆီလွတ်တယ်ဝိညာဉ်တော်ကယေရှုထဲကိုရောက်လာတယ်။နော်အဲ့ဒါကိုဂျုံရဲ့ကဲ့သို့အသင်ဆောင်ပြီးတော့ရောက်လာတယ်။ပြီးတော့မပြီးသေးဘူး။အဲ့ဒီရောက်လာပြီးတော့မှဝိညာဉ်ရောက်ပြီးတော့မှကောင်းရင်ဖာ approve လုပ်တယ်ဘယ်လိုလုပ်လဲဆိုတော့ဤသူကတဲ့ငါချစ်တဲ့မြတ်တော်ငါရဲ့ချစ်သားပေဒီဘာဖြစ်လို့ပြောတာလဲ။သူရောက်လာနှစ်ပေါင်း30ရှိပြီ။ဖခင်သားပဲ။ဘာဖြစ်လို့ခုမှထားပြီးတော့ပြောတာလဲ။နည်းနည်းတဲ့အရာတွေများစွာရှိတယ်။ဒါပရိဇာဆိုတာဘယ်ယူတာထုံးတာဘယ်ခရိယံရဲ့မှအလိုမဟုတ်ဘူးဗတ္တိဇံဆိုတာခမဲတော်ဖျားရဲ့အလိုဖြစ်တယ်ခမဲတော်ဖျားရဲ့အကြံစီဖြစ်တယ်အမှန်တန်နည်းနည်းတဲ့အရာဖြစ်တယ်ဒါကြောင့်မလို့ဒီအရာနဲ့ဖျားကတရားဖွင့်ပြပြီးတော့အခုလူတွေ deliverance လုပ်တယ်တချို့လုပ်တဲ့လူတွေလုပ်တယ်ဆွတ်တောင်းပြီးလုပ်ပြီးတဲ့လူတွေဆရာတွေရှိတယ် deliverance ဆရာတွေဆွတ်တောင်းပြီးတယ်လွတ်မြောက်သွားကြတချို့မလွတ်ဘူးလူတွေမလွတ်ဘူးအဲ့တော့ဆရာပြောရိုးရိုးလေးပဲကင်ဆာယောဂဖြစ်တယ်ဒီဆရာနဲ့ကုတယ်မပြောက်ဘူးမပြောက်ဘူးဆရာပြောင်းကုလေအရေးကြီးတဲ့ယောဂပြဖို့အရေးကြီးတယ်ဟုတ်တယ်မလားဒါပဲဆိုတော့ဒီလိုပဲဒီ deliver လာလွတ်လာလွတ်ရချမလွတ်ရင်အခုဘုရားသခင်ရေနဲ့နောက်ဆုံးပိတ်နောက်ဆုံးသောကာလမှာရေနဲ့ deliverance လုပ်ပြတဲ့ရအောင်ဘုရားသခင်ခိုင်းတဲ့အတွက်ကြောင့်လုပ်တယ်အခုဒီညီကိုလေအခုပဲချက်ချင်းခံစားခုနကကိုပညာဆိုဘုရားဘာသာမယုံကြည်သူကလေ sorry တခြားဘာသာမယုံပြောင်းလဲလားဟုတ်ပြီနော်ဒါပဲသူ့သက်တာမှာအမင်လာလေးပဲအရင်မလေးရှားမှာသူဘာမှလုပ်ခဲ့တယ်ဘိန်းနေရောင်းခဲ့တယ်နော်မိမကိစ္စတွေရှိတယ်ဟလာဒါပေသူ့သက်တာလေးနေအသက်တာမှာအမင်ဟာလေးအကောင်းကြီးမရှိဘူးသူလည်းဘုရားကိုယုံတာပဲအဲ့တော့သူကတော့ပြောလဲတော့ဟာကျွန်တော်ယေရှုကိုယုံပြီးတော့လေဗျာကျွန်တော်ကဘာမှလည်းလွတ်မြောက်ခြင်းမရှိကျွန်တော်ဘုရားတော်ကပြန်လို့ရင်ကောင်းမယ်တဲ့ဒီလိုတော့စဉ်းစားနေပြီဟုတ်တယ်လေယေရှုကသင်တယ်မဟုတ်အကုန်လွတ်ပေးပြီပြောတယ်ကျွန်တော်ခွင့်ရလွတ်မလွတ်တာဟုတ်လားဘာလို့လွတ်လဲဘာမှမလွတ်ဘူးဟန်ဆောင်နေတာဟန်ဆောင်နေမိကဟန်ဆောင်လို့ရတယ်ဒါပေအခုချင်းဟန်ဆောင်မယ့်အချိန်မဟုတ်တော့မကြံခင်ဘုရားရှင်သိစေတော်မှာဖြစ်တယ်။သင်ဟာဆောင်တာအချင်းပါရင်သင်ဒီလောကမှာကြံခဲ့ပါ။ဘေးတိုင်းကာလတော့သိကြောက်စရာကောင်းလဲ၆တာမဟုတ်တကယ်ဖြစ်မှာ။ဟောပြီနော်ဒါကြောင့်မလို့ဒီအရာတစ်ခါတည်းကိုယ့်ရဲ့ဟောင်းတဲ့အရာတွေကိုဒီနေ့ရေထဲမှာတချို့ပြီးတော့ deliverance လုပ်ပြီးတာလေဘုရားရဲ့ပြည့်မဲ့ဝိညာဉ်အသစ်စပြည့်ဘူးအဟောင်းကိုလုံးဝတပ်လိုက်။အဲ့စပြည့်ဘူးအသစ်ထဲမှာဘုရားရဲ့ဝိညာဉ်အသစ်ကစပြည့်ရာရောက်လာမှာဖြစ်တယ်။အဲ့ဒါမှာဟောင်းတော့ရပြောင်းလဲခတ်သိမ်းတော့ရအသစ်ဖြစ်တယ်။အလင်းလင်းမဲ့ဘုရားရှင်ကြီးမားတာအသုံးပြုမဲ့ပြင်းလည်းပါပြည့်တယ်ဖျားသခင်ပြန်လဲသိမ့်စင်ဘူးမှာစီစဉ်သင့်ရှိနေတဲ့သူဖြစ်တဲ့အတွက်တရားအရှင်လက်ကောင်းကင်တက်မှာဖြစ်တယ်အာမင်အကြောင်းတော့အလကားလျှောက်လို့နေတာမဟုတ်ဘူးအခုပြင်ဆင်မှာနှိမ့်ချပါခရိယာများအာငါတော့ဟိုဆရာဟိုလိုပြောလို့ဟိုတုန်တင်ချင်းနဲ့သွားတယ်မောမောခရိယာမာနမကြီးနဲ့အခုမာနကြီးတဲ့ဆရာတွေအကုန်လုံးသွားပြီတွေ့တယ်နော်ပိုးစိုးပစ္စတ်ကိုအကုန်လုံးမှာအချက်ကွဲဖြစ်ချိုးနေဖြစ်တာမာနကြီးတို့ကျွန်တော်ပြောကျွန်တော်ကအပေါ်ရလျှောက်တော့ဖျားသာကြလို့လုပ်တာတချို့ကပြောတယ်ရင်းနှစ်ချင်းနှကမခံရဘူး no ကျွန်တော်အလကားရှောက်လို့တာမဟုတ်ကျွန်တော်မလုပ်ရဲဘူးဖရားရဖေသွားမှာရင်းနှစ်ပြီးဖေသွားမှာရင်းထဲမှာအကောင်နေရှိတယ်ဖရားကခွင့်ပေးတဲ့တကောင်နဲ့လာကြိုက်ကျွန်တော်ဖေသွားမှာသိချင်းဆုံးနေဖရားမလုပ်ခိုင်းကျွန်တော်မလုပ်ရဲကျွန်တော်အခုနိုင်ငံတကာသွားပြီးတွေ့ကြရချောင်းတွေ့ကြရကံမှာကျွန်တော်ရေရှင်းတယ်မှာကျွန်တော်ဝတ်ချံပေးနေတာကျွန်တော်ကမိုင်းသွားတော့လုပ်ရင်ကျွန်တော်2020တော့မရောက်ဘူးဟုတ်ပြီတော့ဒါပေမဲ့အဲ့ဒီဖရားလုတ်ခိုင်းတဲ့ဝိညာဉ်ရာကို deliverance လုတ်ခိုင်းတဲ့ရောက်ကဲ့ရဲ့တဲ့သူတွေအခုဘာဖြစ်လို့လဲဆရာလေးသူတို့ကိုလည်းအမင်ကဖြစ်ကုန်တယ်သူတို့မိသားစုတွေဒီနေ့ဝမ်းနဲ့ကြေခွေးချင်းအချက်တခွဲကျုံနေတယ်ဖြစ်ကုန်တယ်တွေ့လားဒါကြောင့်မလို့ကျွန်တော်ပြောချင်တာရေနိုင်ဖျားပြုတ်တဲ့ကူကအမတန်နဲ့နေတယ်ဒါကြောင့်ဒီလိုချစ်တော်ညီမရောက်စီတိုင်းတက်တော့ပြစ်စင်ပါနှိမ့်ချပါနားလေသည်ဖြစ်စေမနားလေသည်ဖြစ်စေကိုမလို့မြောက်ရခိုင်ကိုကျွန်တော်အားပေးချင်တယ်တင်းလေးပြန်စီးတယ်
လေပြိုင်လေထဲမှာပြန်လာတဲ့အကုန်လုံးနားလည်လို့လားဟာဒီတန်တော်ကြီးလေထဲမှာဘလို့ပြန်သွားဘလို့တိဆောက်ခင်ဗျာနားလည်လို့စီရလားခင်ဗျာနားမလဲပါဘူးလေပြန်ပြောနဲ့ဖုန်းတယ်လီဖုန်းတော့ကျွန်တော်တို့အကုန်လုံးနားမလဲပဲကျွန်တော်သုံးနေတာပဲအဲ့ဒီတယ်လီဖုန်းတော့လေပြန်လို့ဆိုလူလုတာဖျားလုတာမဟုတ်ဘူးအဲ့ဒီလေပြန်လုတဲ့လူကိုလုတဲ့သူကဖျားခင်ဖြစ်တယ်ကြောင့်ဖျားကသူရဲ့နဲ့နဲ့ရတယ်သူလုခိုင်းနေဖြစ်တယ်ကြောင့်တင်းရဲ့တက်တာမှာတင်းရဲ့ဝิญဉ်လမ်းကြောင်းတော့ပိတ်နေတယ်ချုပ်နေစာရန်ထဲ့ထားတယ်စာရန်တင်းကိုမလွတ်မြောက်အောင်ခြိထားတဲ့ຢာတွေကိုဒီရေထဲမှာနောက်ဆုံးပိတ်နောက်ဆုံးတော့ကာလိုက်နောက်ဆုံး dose ဒီ deliver ဆိုဖျားခင်လုခိုင်းကြောင်းလုပါတယ်အခုခိုင်းရသူတွေအခုချက်ချင်းကိုတအားနိုင်ပိုင်းမရှိသေးတယ်သူ့ပုံမှာရှိတဲ့ဝင်နေသူရင်တော့မလွတ်မြောက်ဘူးအခုအကုန်လွတ်မြောက်ပြီနော်တက်လားဟိုကုနာလည်းဟိုကကျွန်တော်အကုန်လုံးရှင်းသွားပေါ့သွားတယ်စာရန်တင်ထားတဲ့တပိုးတွေဝင်လေးပြင်မတော့သူကငါထားတော့လာဆိုအဲ့ဒါကိုပြောတာဘုရားသခင်ဆိုတော့နောင်တနဲ့ဘုရားသခင်ကျွန်တော်နေနှိမ့်ချခြင်းနဲ့ခရော့ရှိလာပြီကျွန်တော်ဘဝအဟောင်းကြီးကိုကျွန်တော်လိုချင်ဘူးကျွန်တော်ယေရှုဘုရားရဲ့မျိုးရိုးယေရှုပြင်မဲ့အသက်ယေရှုပြင်မဲ့ဘိတ်သိမ့်ဝိညာဉ်ကိုကျွန်တော်လိုချင်တယ်အဲ့ဒါကိုခံယူပါအဲ့ဒါမိတ်ဆွေအလုံးစုံလွတ်ချင်တဲ့သူမိတ်ဆွေနဲ့သူမိတ်ဆွေရဲ့မိသားစုအားလုံးဤလောကကြီးအလင်းတို့ဒီဤလောကကြီးအလင်းဆိုနှုတ်ပတ်တော်တင့်တက်တာမှာတက်တည်ဖြစ်လာမှာဖြစ်တယ်ချစ်စုံညီမရောက်စီတိုင်းတက်တော်ဖြစ်စင်မှာရောက်စီတိုင်းယေရှုဖြစ်တော်ဘုရားကြီးနာမ၌ရောက်စီတိုင်းကိုဘုရားခင်ကောင်းကြီးပေးပါစေအာမင်အာမင်